ုံများဝင်ပြီးလူဦးရေ32ဦးသေဆုံးကဒါဇင်နဲ့ချီတဲ့လူတွေတောက်ဆုံးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အပူပန်းဆိုင်ကလုန်းမုန်တိုင်းဟာအရှေ့အာဖရိကကိုဝင်ရောက်နေပြီးမိုဇမ်ဘစ်နိုင်ငံကိုဝင်ရောက်တိုက်ခတ်ပြီးမှဇင်ဘာဘွေနိုင်ငံကိုဝင်ရောက်တိုက်ခတ်ခဲ့တာကြောင့်အနည်းဆုံးလူပေါင်း32ဦးခန့်သေဆုံးကဒါဇင်နဲ့ချီတဲ့လူတွေပျောက်ဆုံးနေတယ်လို့သိရပါတယ်။ဇင်ဘာဘွေအစိုးရရဲ့ထုတ်ပြန်ကြေညာချက်ထဲမှာတော့၎င်းတို့နိုင်ငံရဲ့အရှေ့ဘက်ပိုင်းထဲမှာလေပြင်းမုန်တိုင်းတိုက်ခတ်ခဲ့တာကြောင့်လူများပြားသေဆုံးခဲ့တဲ့ဒေသမှာဂျမာနီမာနီမြို့ဖြစ်ကြောင်းနဲ့အဆိုပါသတင်းဟာမှန်ကန်ကြောင်းလဲဇင်ဘာဘွေသတင်းအချက်အလက်ဌာနက Twitter စာမျက်နှာမှာထုတ်ဖော်ရေးသားထားပါတယ်။မော်ဒိုင်းလာနေစဉ်အတွင်းစာသင်ကျောင်းတစ်ကျောင်းမှာကျောင်းသား200ခန့်ပိတ်မိနေခဲ့တဲ့ကိစ္စကိုတော့ဇင်ဘာဘွေစစ်တပ်ကအများဆုံးတွားရောက်ကူညီခဲ့တဲ့ကြောင်းသိရပြီးလူတော်တော်များများကိုကယ်ထုတ်နိုင်ခဲ့ပေမဲ့လူပေါင်း80ကျော်ခန့်ကိုဆက်လက်ရှာဖွေနေရဆဲဖြစ်တယ်လို့ဇင်ဘာဘွေ DPC ကထုတ်ဖော်ပြောဆိုထားပါတယ်။ဇင်ဘာဘွေကလူအများပြားဟာမော်ဒိုင်းတိုက်ခတ်မှုအစပြိုးချိန်အတွင်းမှာနီးစပ်ရာကုန်းမြင့်တွေနဲ့တောင်တန်းတွေစီကိုတွားရောက်ခဲ့တာကြောင့်အစိုးရတပ်ဖွဲ့ရဲ့ကူညီရေးရဟယင်တွေအနေနဲ့လိုက်လံရှာဖွေဖို့ခက်ခဲနေပြီးမော်ဒိုင်းကြောင့်လည်းတနေရာကနေတနေရာကိုထင်းထင်းရှားရှားမြင်နိုင်ဖို့ခက်ခဲနေကြောင်းလည်းသိရပါတယ်မန်နီကလန် KI မှာရှိတဲ့လန်ဒါရာတွေလူနေအိမ်တွေနဲ့စိုက်ပျိုးရာခင်းတွေအများအပြားပျက်စီးနေတယ်လို့လူထောင်ပေါင်းများစွာအတွက်လည်းလျှက်စစ်မီးတွေပြတ်တောက်ခဲ့တယ်လို့သိရပါတယ်ဇင်ဘာဘွေနိုင်ငံရဲ့အကြီးအကဲတွေရဲ့တွတ်ဆချက်တွေအရမတ်လ15ရက်နဲ့16ရက်နေ့ကမုံတိုင်းတွေကြောင်းလက်ရှိအချိန်ထိပျောက်ဆုံးနေသူ100ကျော်ရှိနေမယ်လို့ခန့်မှန်းထားကြောင်းလည်း AFP သတင်းကတိုက်ရိုက်ပြောဆိုထားသလိုမတ်စဖင်ကိုမြို့မှာလည်းလေပြင်းတွေဆက်လက်တိုက်ခိုက်နေတယ်လို့သိရပါတယ်။လက်ရှိအချိန်မှာတော့ဇင်ဘာဘွေဒီမိုကရက်တစ်အပြောင်းအလဲကိုလိုလားတဲ့အဖွဲ့အစည်းတွေအများစုဟာလေပြင်းမုန်တိုင်းနဲ့ခံရသူတွေအတွက်ကူညီကယ်ဆယ်မှုတွေမှာပူးပေါင်းပါဝင်နေပြီးလူသားချင်းစာနာမှုအတွက်ပြည်ဝရရှိနိုင်မှုလည်းလုပ်ကိုင်ဆောင်ရွက်နေတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။